မှာ statement နဲ့မှာပဲဟိုပါပေါ့ပါပြီးသားပဲလို့ပြောလို့ရတာပေါ့နော်အများစုကမနေ့ကဂျွန်လ19ရက်နေ့မှာဗိုလ်ချုပ်နတ်တာကနေပြီးတော့ဟိုပါပေါ့သူ့ရဲ့သဘောထားဆန္ဒနဲ့ဖွဲ့စည်းလိုက်တဲ့အပေါ်မှာကျွန်တော်တို့ KNL ရော KNDU ရောကျွန်တော်တို့ KNU ရောပေါ့နော်အဲ့ဒါကကျွန်တော်တို့နဲ့ဟိုညှိနှိုင်းတိုက်မမှုလည်းမရှိဘူးပေါ့နော်သူ့သဘောသူ့ဖွဲ့တဲ့အတွက်ကျွန်တော်တို့လက်ခံမလက်ခံလို့မရဘူးဆိုတဲ့အကြောင်းပေါ့နော်အဲ့ဒါ statement ပြန်ပြီးတော့ထုတ်ပြန်ခြင်းဖြစ်ပါတယ်အဲ့ဒါလည်းတပိုင်းပါနော်အခုကဟိုကော်သူလေးအာမေကလက်ရှိဒီအချိန်မှာကလည်းဟိုပါပေါ့ဟိုမတင့်တော်တာလည်းပါတာပေါ့နော်ဟုတ်ဘယ်လိုလဲဆိုတော့ကျွန်တော်တို့ဟိုဒီကျင်းတော်လိုင်းတပိုင်းကြောင်းကိုပြန်ကျင့်မယ်ဆိုရင်တော့အရင်49နောက်ပိုင်းမှာတော့ဒီကော်သူလေး unfold ဆိုတာတော့ကျွန်တော်ရှိခဲ့တယ်လေအဲ့ဒီပုံမှာပဲကျွန်တော်တို့အခုလက်ရှိပေါ့နော် KNL ရော KNDU ရောကကျွန်တော်တို့ရဲ့ဟိုပါပေါ့စိတ်ထဲမှာတော့ကျွန်တော်တို့ကဒီကော်သူးလေးတတ်မတော်လို့ပဲကျွန်တော်တို့ကပေါ့နော်ကျွန်တော်တို့ကိုကျွန်တော်ခံယူထားတာပေါ့နော်အခုတတိအဲအဲ့ဒါအပေါ်မှာပေါ့ဒီဗိုလ်ချုပ်နတ်တာဖွဲ့လိုက်တဲ့ကော်သူးလေးဒီအာမီကတော့ပြောမယ်ဆိုရင်တော့ဟိုပါပေါ့ကျွန်တော်တို့ရဲ့တတ်မတော်တဲ့စီမင်းစည်းကမ်းတွေနဲ့ဟိုပါပေါ့ကိုက်ညီမှုမရှိတဲ့အပေါ်မှာကျွန်တော်တို့လက်ခံလို့မရတဲ့ဆိုတဲ့အကြောင်းပါအဲ့ဒါကတော့ဟိုပါယူရအပြည့်တော့ဟိုကျွန်တော်တို့မှာဆန္ဒတွေရှိတယ်ပေါ့နော်ကျွန်တော်တို့ဟိုကျွန်တော်တို့တတ်မတော်တွေဒီဟိုပါညီညီညွတ်ညွတ်နဲ့စီစီလုံးလုံးနဲ့ဟိုဖြစ်ဖို့ဆိုတာကျွန်တော်တို့ဒီ KNL ရော KNDU ကကျွန်တော်တို့ကဆန္ဒရှိပြီးသားပဲလေရှိပြီးသားတဲ့ပုံမှာကျွန်တော်တို့ကဟိုဖွဲ့မယ်ဆိုရင်ဘယ်လိုပုံစံဖွဲ့ရမယ်ဆိုတာပဲပေါ့ပေါ့နော်တခြားဟိုလိုအပ်တဲ့အပိုင်းတွေကိုကျွန်တော်တို့ကဟိုပါပေါ့ဒီအားလုံးနဲ့ညှိနှိုင်းတိုင်ပင်ပြီးတော့ဟိုဖွဲ့နိုင်ဖို့ကတော့ကျွန်တော်တို့မှဆန္ဒတော့ရှိကြတာပဲလေဒီဗိုလ်ချုပ်နတ်တာကဖွဲ့လိုက်တဲ့ဥစ္စာကတော့ဟိုပါပေါ့လက်တလောချီနေမှာဟိုပါပေါ့ဘယ်လိုပြောရမလဲသူစိတ်ကူးနဲ့သူဖွဲ့လိုက်တဲ့သဘောအဲ့လိုပေါ့နော်တကယ်မှာကတော့ဟိုညှိနှိုင်းတိုင်ပင်တင်တာပေါ့နော်ကျွန်တော်တို့ KNU ပဲဖြစ်ဖြစ်ခင်လည်းဖြစ်ဖြစ်အားလုံးနဲ့ညှိနှိုင်းတိုင်ပင်ပြီးတော့ဟိုဖွဲ့တင်လားမဖွဲ့တင်လားဆိုတာပေါ့နော်ဒီကောင်းဆောင်ကြီးတရဲ့ဟိုသဘောထားဆန္ဒတွေလည်းဟိုပါဖို့တော့အရေးကြီးတာပေါ့နော်သူကသူ့သဘောနဲ့သူဖွဲ့တဲ့အတွက်ကျွန်တော်လက်ခံလို့မရတယ်ဆိုတဲ့အကြောင်းပါပဲအော်အဲ့ဒါကဟိုပေါ့ဟိုလွန်ခဲ့တဲ့ဟိုဒီဂျွန်လိုင်း6ရက်9ရက်မှာကျွန်တော်တို့ရဲ့ KNL KNDU တပ်မှုများအရေးပေါ်အစည်းအဝေးလုပ်တယ်လေ။အဲ့ဒီမှာကကျွန်တော်တပ်မှုတပ်ဖို့တွေကဒီကော်သူးလေးအာမီဖွဲ့မယ်လို့လည်းကျွန်တော်တို့ဆုံးဖြတ်ချက်လည်းမရှိဘူးလေ။အဲ့ဒီအပေါ်မှာဟိုသူကသူ့တပေါ်နဲ့သူဖွဲ့လိုက်တဲ့အပေါ်မှာကျွန်တော်တို့ကတော့အဲ့ဒါကိုတော့လက်မခံဘူးဆိုတော့ပြန်ပြီးတော့ရှင်းလင်းပေးတာပေါ့နော်။ဒီအများပြည်သူသိအောင်။အဲ့ဒီမှာဆုံးဖြတ်ချက်တစ်ချက်ရှိတာကကျွန်တော်တို့ဒီအရေးပေါ်တပ်မှုများအစီအဝေးမှာ KNL ရော KNDU ရောကသူတို့ရဲ့ uniform ပေါ့နော်အခုသုံးတဲ့ uniform ရဲ့ဒီရင်ဘဘယ်ဘက်ရင်ဘအပေါ်မှာသူကကော်သူးလေးသူ့မှုတို့ဆိုတဲ့စကလုံးကိုဟိုအားလုံးပေါ့နော် uniform ဖြစ်အောင်ထည့်ဖို့ဆိုတဲ့ဆုံးဖြတ်ချက်ရှိခဲ့တာပေါ့နော်အဲ့လိုပဲလေကျွန်တော်တို့ uniform KNDU ပဲဖြစ်ဖြစ် KNL ဖြစ်ဖြစ်သူ့ရဲ့ uniform ရဲ့ဟိုရင်ဘမှာဒီ KNDUကော်သူးလေးသမုဒ္ဒိုဆိုတဲ့တစိမ့်ကိုထက်ဖို့တော့ပဲကျွန်တော်တို့အဆုံးပြချက်ရှိတာပေါ့နော်အဲ့ဒီအပေါ်မှာဒီဗိုလ်ချုပ်နတ်တာနေပြီးတော့အဲ့ဒါကိုဘလို့နားလည်မှုယူပြီးတော့သူကသူကော်သူးလေးသမုဒ္ဒိုထုတ်လွှတ်လိုက်တယ်တော့ကျွန်တော်စဉ်းစားလို့မရအောင်ဖြစ်နေတာပေါ့နော်အဲ့လိုမျိုးဖြစ်တာပေါ့အခုလောလောဆယ်တော့မရှိသေးဘူးပေါ့နော်ဒါမဲ့နောက်ဟိုကျွန်တော်တို့အထက်လူကြီးတွေရဲ့ဟိုပေါ့နော်တပိုးပါပေါ့သဘောထားရှိမယ်ဆိုရင်တော့ပြောမယ်ဆိုရင်ဖြစ်လာနိုင်ကြအကြောင်းတော့ရှိမှာပေါ့နော်အေးပေါ့လောလောဆယ်တော့
ကျွန်တော်တက်မှုတက်ဖို့တက်ဖို့တက်တာတွေကတော့ဟိုဘောဒီကောသူလေးဒီတက်မတော်ကတော့ကျွန်တော်ရဲ့နှလုံးသားဆန္ဒထဲမှာတော့ရှိကြတာကြီးပဲလေဒါပေမဲ့လောလောဆယ်အခုဖြစ်လာတဲ့ကောသူလေးတက်မတော်ကတော့အားလုံးကတော့ပြောမယ်ဆိုရင်တော့လက်ခံလို့မရဘူးလို့ပဲကျွန်တော်သုံးသပ်မိတာပေါ့နော်ဒါပေမဲ့တချို့ကတော့ဒီထင်ယုံထင်မှားဖြစ်မှာဆိုလို့လေအဲကျွန်တော်တို့ပြန်ပြီးတော့ရှင်းလင်းချက်ပေးရတယ်တဘောပါ ပြောစရာကတော့သူတို့တို့တော့မရှိပါဘူးကျွန်တော်အခုဒီထုတ်ပြန်ရတဲ့အပေါ်မှာလည်းခုနကပေါ့ဟိုပြည်သူလူထုတွေဖြစ်ဖြစ်ပေါ့ဒီပြည်တွင်းပြည်ပကတချို့ဟိုနားလည်မှုဟိုပါပေါ့လွဲမှားမှာဆိုလို့တော့เนาะကျွန်တော်တို့ပြန်ပြီးတော့ဟိုသဘောထားပြန်ပြီးတော့ထုတ်ပြန်ရတာလည်းထုတ်ပြန်ရခြင်းဖြစ်ပါတယ်လို့အချို့ကပြတော့ဒီစကူရနေ့ကဒီဆိုရှယ်မီဒီယာပေါ်မှာဟိုပါပေါ့အဲ ခိုးလေးတကျော်ပေါ့ဗျာခိုးလေးတကျော်ဖြစ်သွားတဲ့ကိစ္စအပေါ်မှာတော့ကြာကျွန်တော်တို့အပေါ်မှာဟိုပါဘို့ဟိုဒီစတိတ်မန့်နဲ့မှလည်းပတ်ပြီးသားပဲထင်ယုံထင်မှားတွေဖြစ်မှာဆိုလို့လေကျွန်တော်တို့နဲ့လည်းဆက်ဆံမှုလည်းမရှိဘူးပေါ့ကတော့ဒီထွက်လိုက်တဲ့အပေါ်မှာကျွန်တော်တို့လည်းကျွန်တော်တို့ရဲ့သဘောတူညီမှုလည်းမရှိဘူးဆိုတဲ့အပေါ်မှာတော့ဒီအားလုံးတည်အောင်ပြန်ပြီးတော့ရှင်းလင်းခြင်းဖ